你玩完啥了，对不对？哎，玩啥了？主要有话题吗？没话题，谁都有。对，啊，对，都来对不？对，这样也有话题不？反正都来，是来新的年一些，对吧？可以啊，我蛮能说的。不要来。โอเคโอเคตลอดครูย้ายปีกันเลยอ่ะชุดนี้แหละอเปญยောက်ตัวอ่ะสวัสดีส่งพูดต่อเลยทีนี้จ้าก็มาอีกเนี่ยเปลี่ยนไปอ่ะดิโมลิ่งเนี่ยก็เปลี่ยนไปแล้วก็ด่าซ่าแล้วอ่ะเออแล้วก็มาที่กลีลีล่ะกลีลีอ่ะดีไดไม่จี้ล่ะเนาะอมีเนี่ยดูราวะだแม้เตชาเล่จี้เนาะแหละอกูเนี่ยดูเลยเฉ็ดดิเลยရှိပါတယ်ဟုတ်ချစ်เสียလေးတစ်နှစ်တော့မပြည့်သေးဘူးဘာလို့ခေါ်ခံရရလဲဆိုတော့ဒီနေ့တည်းတွေ့ဘူးလိုပါပဲစတာဆိုတော့လေ။ဟဲ့ပါစတာ။ဘာလို့ဒီမှာမှာဒီစီတော့ရော။ဒီအတီတော့လည်းဒီပေါ့။သူကြရရွေးပါစေတော့ဘာလို့လို့လဲ။ဆယ်လက်ရှင်နဲ့အများကြီးရှိရတယ်။ခင်ဗျာပြန်ကလေးကခုကနိုးဆိုးနေ။အဲ့ရပြန်ဒီစီစဉ်မှာလားလို့လား။အဲ့လိုပါဘူးလိုပါပဲစတာပါ။ရင်းနှီးရသူတွေပဲအမျိုးစတာပါ။တော့ဒီတိုင်းတော့ဟိုပါဖြစ်ပါဘူး။ခန္ဓာချက်ကလို့ကိုယ်စနေရတယ်တည်ရတာကြတော့ဘလို့မှမရှိပါဘူးပြောပြောရအောင်ချီးပြီးတုပ်ပြီးပဲစနေရကိုတားလေးကိုချစ်လို့ဟိုအဲ့လိုစရတော့ချစ်ခံရတဲ့တားလေးတော့လေကိုကပြောတာပေါ့နော်ကွန်ပရိတ်တက်တွေကတော့စတာကိုရှိနေကြတာဒါအနည်းငယ်မှမှချင်းတက်တာစတယ်ပြောအာအဲ့လိုမျိုးတော့မရှိပါဘူးဟိုဟာဒါပေမဲ့အဲ့လိုခါကြတော့ပုံလေးတင်လာတယ် comment အောက်မှာလာပြီးအဲ့လိုညာမန်းတဲ့ဟာတွေရှိတယ်အဲ့လိုတော့တွေ့ရတာဟုတ်ဆုံးရတော့တားလေးရဲ့ပုံဘယ်ပုံစတီးပြီးတော့ရှိနေတာလဲဒီချုပ်ပဲပေါ်ကတိတ်နေကြတာမရှိပါဘူးအဲ့ဒါတော်တော်ကြာပြီးပျောက်ဆုံးနေတဲ့ page ကြီးပြန်ပေါ်လာလို့ပေါ်တော့ပေါ်မှာဟဲ့ဘုရားပဲ friend ဖြစ်နေတာတော်တော်ကြာပြီပဲဘာမှလက်သိမ့်မတင်ဘူးဆိုပြီးရတယ်ကိုယ်တိုင်ကလည်းအမျိုးဒီ social media နဲ့ဝေးနေရတယ်ပါပေါ့နော်ကိုယ်တိုင်လက်တပုံမတင်ဖြစ်ဘူး page ကလမ်းမတိုင်းပြောရင်တေးနေအောင်တော်တော်ကြာနေပြီအဲ့ page ကတော့ဟိုဖြစ် update မဖြစ်တာပေါ့နော်အခုနောက်ပိုင်းမှစတယ်နည်းနည်းကလေးပုံလေးပါလေးကြက်တယ်ပါညာတော်လုံးဆန်ပုံဟမ်မန်တော်လုံးဆန်ပုံဟေးဘာကြောင့်ဒီစိမန်တော်လုံးမနက်ကဒီနေ့များတွေ့ရမလားပေါ့နော်အဲ့လိုတွေ့လိုက်တာဒါမဲ့လည်းဟိုဒီအပြင်ထက်စားရင်တော့အိမ်မနေရတော့ကလေးရအောင်ချင်တော့အကောင်းဆုံးဆိုတော့ချစ်စရာလေးပေါ့သူမျိုးရောက်လဲဟိုဘယ်လိုမလဲဟိုကို့အမှုပညာမှာမမတွေရဲ့ကလေးလေးဆိုတိုင်းပေါ်ကနေပဲလေအာခေးဆိုလို့ရှိရင်လည်းအပြင်မှာတော့စုံမှုပြီပေါ့နော်ဒါမဲ့အဲ့လိုသွားတွေ့လိုက်တာပေါ့နော်အဲ့လိုပဲအခုကျစူသားလေးဆိုလည်းအဲ့လိုပဲပြီးရင်အေကာရဲ့တမီးလေးပေါ့အကုန်လုံးတော့ line ပေါ်မှာကလေးတွေတော့ဒီရွယ်ရောက်နေပြီ哦ပေါ့နော်အဲ့လိုလေးကြည့်ချင်နေရတာကိုယ်လည်းကလေးတွေကလေးမေးတူဘယ်ရောက်လဲဇန်နေဝန်ဒေးဘောဝန်ဒေးဘောသူတို့ကုလူမလေးတွေနဲ့တကယ်ချင်းတွေကလေးလေးတွေကိုချစ်လာအောင်ကိုလေးကိုချစ်တာပုံကောင်းတယ်ဆိုပြီးအခုအကြံဉာဏ်ပေးလိုက်တယ်ဟုတ်တယ်မလားဟုတ်တယ်ကိုနားလို့ကြားတာမဟုတ်ပါဘူးအဲ့လိုကြာမှာပါဘူးဒီနေ့ငယ်ချင်းတွေမှာသားရှယ်တွေရောပုံများလားအမီရှယ်ပုံများလားပြပါတယ်ဟိုခေးရဲ့အဲဘီကကျော်စုရဲ့ဆိုတာသားရှယ်တွေပေါ့နော်ဘီကကျော်ထက်တို့ကိုနေဝင်းတို့ဆိုတာတမီးရှယ်တွေဖြစ်ကုန်ကြတယ်ပြီးအေကာတို့ဆိုတဲ့တမီးရှယ်တွေပေါ့နောက်ထပ်လည်းအဲ့လိုမျိုးကျိုးစားနေတဲ့တကယ်ချင်းတွေရှိတယ်။အဲရှိတယ်။အဲ့တော့ကောတကယ်ချင်းတွေမောင်နှမတွေအဲ့လိုတွက်နေသူတွေနောင်နေတဲ့ကလေးတွေတကယ်ချင်းမှာကိုကိုရိုင်းရောတရားတဲ့လူမလီဆိုကြီးလုပ်နေရတော့အဲကျင့်တတ်နေတော့အဲတဲ့ချင်းဟိုတနေ့ပေါ်တော့ဒါကတော့ရခဲ့ဟိုသားသမီးဆိုတာယန္တနာပဲလေအရန်ဟိုပြောတယ်ထိုက်မှရတာအရန်လေဟိုကြားမှုပါလေအရန်လိုချင်ပေမဲ့လည်းမရရလက်ရှိရဲ့ဆိုဒါကတော့ကိုကိုနဲ့ထိုက်လို့ကိုစီရောက်လာရင်ဒါတော့ကိုချစ်ပြီးတန်ဖိုးထားမှာပေါ့နော်ဘယ်အချိန်ပဲရွေးရလို့တော့ဟိုတွေးထားတော့မရှိသေးပါဘူးကျူလေးရဲ့ဖန်တော်တော်များများတော့မယူစေချင်တာများတယ်အဲ့လိုတယောက်နဲ့နေစေချင်တာများကြတယ်ပေါ့နော်ဒါပေမဲ့ယူသွားရလည်းဘယ်တက်နိုင်လဲလေနော်သူတို့ကိုချစ်ရတာတော့လကနောက်နေမှာယူပါနဲ့ဟုတ်တယ်ဟုတ်တယ်အကြလေးရဲ့ယူတာကိစ္စမရှိဘူးမိန်းကလေးကယူလို့မရသေးဘူးဟုတ်တယ်ဟုတ်တယ်အဲ့လိုယူလိုက်ရင်အိမ်ထဲကနေထွက်မှာမဟုတ်တော့ဒီတောင်ဝင်နေဝတ္တရားတွေနဲ့များသွားမှာအဲ့ဒါကိုတွေးပြီးတော့လေမယူဖြစ်သေးတာဟုတ်ကဲ့ဟိုညီမလေးကတော့မယူသေးကြတာလေမယူပါနဲ့ဆိုဟုတ်ဟုတ်လေသူငယ်ပါသေးတယ်နော်တော့ပြလို့အောင်ပါလေဟုတ်တယ်ဟုတ်တယ်ငယ်သေးတယ်ဒီလေးကြီးကတော့ပါမလားမင်းလေးတယောက်ကတော့ဒါဟို28လောက်ဆိုလို့ရှိရင်လည်းဒါအရွယ်ကောင်းမရှိသေးရလေဒါတော့တို့က28တာဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါတော့ဆိုလို့ရှိရင်လည်းဒါမင်းလေးတယောက်ကအလုံးလုံးကောင်းဖို့
ွယ်ပဲရှိသေးတာဆိုတော့တော်တယ်တော်တယ်ပြည့်သွားပြီမနေ့ရပဲပြည့်သွားတနေ့ရပဲပြည့်သွားတာကိုရဲ့မိလေးမျိုးမယောမိလေးတမကိုကြီးတိပိုးငယ်သွားဟုတ်တယ်မလားညနာနော်ဟုတ်တယ်အမတီဘူးတော့ကတိုင်းငယ်သွားတယ်ဇူတိတော့တော့ပြည့်ကိုပဲပြည့်ရမယားကိုတည်တဲ့ဇူလီနာဦးဇူလီနာဘာလေးကွာသွားလဲကိုကိုညမလေးကကွာပေါ့တော့ဒီတိုင်းမှာပဲဘာလို့လဲဆိုတော့ဟိုကျွန်တော်တို့ကလည်းဒီ first batch ထဲမှာဖြစ်တာပေါ့နော်ဟုတ်ဟုတ်တော်သိခဲ့တာလည်းတော်ကြပြီကျွန်တော်ဟိုအရင်ဒီတနက်နေ့တက်တဲ့အချိန်တွေကအခုချိန်ဒီဘာမှမပြောင်းလဲသူစိတ်ထားစိတ်ထားလေးပေါ့နော်ဒီတိုင်းမှာတော့အဲ့တော့ဒါကိုကကလေးပြဖြစ်သွားတော့ခုနေအခုလုံးနဲ့အဲ့ဒါကျွန်တော်ပြောလို့ဟုတ်တယ်အဲ့လိုနည်းနည်းပြည့်သွားတာပဲရှိရလေနည်းနည်းပြည့်သွားတာပဲရှိရလုံးဝကိုကိုမသွားဘူးလုံးဝနှုတ်ပြီးတော့လေအားကြောင့်အားတွေပေးတာကိုလေးလောပါရိုက်ကြမယ်မင်းများလေးရိုက်ကြမယ်ဟုတ်ပြီနော်ဟုတ်တယ်လေဟုတ်တယ်ဟိုပါလေအကူကယုံထဲမှာရှိသေးရဆိုတော့လေရုပ်ရှင်ကြီးဆုံးကျင်တယ်ဒီအလိုရိုက်ချင်တာပေါ့အကြောင်းမလို့သူကတော့ဗာလေကလေးနဲ့မိသားစုနဲ့ပြောနေပြီလားမသိဘူးကတော့ရိုက်ပါမြောက်ပြီအကူကအဲ့လိုမျိုးလားဒါမိသားစုအချိန်ပေးပြတဲ့အတွက်ကားလေးနည်းသွားတာဘူးလေးရှိတယ်အဲ့အဲ့လိုလည်းမဟုတ်ဘူးကွာဒါမဲ့ဟိုမိသားစုအချိန်ပေးရတယ်ပါတာပေါ့နော်ဒါမဲ့သူ့ရဲ့အချိန်တွေကအဲ့လိုဖြစ်နေတာပါ